တယောက်တည်းနေတာမကောင်းလားဆိုတော့ကောင်းတယ် single နေတာလည်းကောင်းတယ်အာမကောင်းမဟုတ်ကောင်းတယ်ဒါပေမဲ့အာအိမ်အောင်ပြုတဲ့အရွယ်ရောက်ပြီဆိုတာလည်းသိတယ်ဟိုတကယ်ချင်းကြီးအကုန်လုံးလည်းအိမ်အောင်ပြုကုန်ကြပြီပေါ့နော်ဒါမှလည်းကိုကိုတိုင်ကလည်းအိမ်အောင်ပြုရမှာဟိုကြောက်တာလည်းပါတယ်ပြီးတော့ဘလိုဂျုံလားဆိုတော့ကိုနှစ်ပေးနားမှာဟိုအသက်ကြီးသွားတဲ့အချိန်မှာဆေးပေးမိယူတယောက်ရောက်တော့ရှိရင်တော့အကောင်းဆုံးပေါ့နော်ဒါပေမဲ့လည်းမောင်လေးတည့်ရဲ့အတိုင်းခေချင်နေရလဲဟိုသူ့ငါမယုံငါသူမယုံအဲ့လိုခေလေနော်ယောက်ျားလေးတွေကလည်း main ကလေးတွေကိုမယုံဘူး main ကလေးတွေကကြောက်လဲအိမ်အောင်ပြုရမှာအာကြောက်တာတို့အဲ့လိုမျိုးနော်လဲအဲ့ထဲမှာတယောက်ပေါ့ဟုတ်ဟိုနော်တို့ဒီ main ကလေးတွေဆိုရင်လဲတချို့ယောက်ျားလေးအများစုကနော်တို့လိုဒီလိုမျိုး modeling အလုပ်လုပ်တယ်ဆိုရင်အာလူတွေကကြောက်ကြတယ်ပေါ့နော်အော်သူတို့ကအာmodel log မှာလဲဒီအပြင် main ကလေးတွေထက်ဆိုင်သူတို့ကဆ iam ကြီးအဲ့လိုမျိုးယောက်ျားလေးတွေမှာပဲဟိုရှင်းပြောမယ်ဆိုပါယောက်ျားလေးတွေမှာဆိုရင်အချောင်းနဲ့ကန်တူးနှမျိုးပဲရှိရယောက်ျားလေးဆို main ကလေးဆိုရင်အာဆက်စလူးနဲ့ကုတ်ကွမြင်းနှမျိုးပဲရှိတယ်သိရမလားယောက်ျားလေးတွေမှာအဲ့လိုအချောင်းနဲ့ကန်တူးရှိတယ်လို့ main ကလေးတွေရှိမှာဆက်စလူးနဲ့အာကုတ်ကွမြင်းဆိုတာရှိတယ်အာကိုရီကျတော့ပွန့်ပွန့်လင်းလင်းနေထိုင်တတ်တဲ့လူမျိုးအဲ့လိုမျိုးနည်းနည်းဟိုရှက်ပြရှက်ပြနဲ့အဲ့လိုမျိုးနေတဲ့ main ကလေးမျိုးဆိုရင်ယောက်ျားလေးအများစုကဒီကောင်မကြီးကဆ iam မကြီးပါဒီမိန်းမကြီးကဆ iam မကြီးပါအဲ့လိုထင်တတ်တယ်ဒါပေမဲ့အာကိုရီးယားကြပြန်တော့ပွန့်ပွန့်လင်းလင်းနေတဲ့အာတခါလေးကြရင် sexy ဖြစ်တဲ့အဝတ်အစားတွေကိုပါနဲ့ကို confident ရှိတယ်ဆိုရင်ဝတ်တယ်ဒါပေမဲ့ယောက်ျားလေးအများစုကကြတော့အဲ့လိုမျိုးမကြိုက်ဘူးသူကကုတ်ကမြင်းလေးတွေကိုကြိုက်တယ်ဘယ်လိုမျိုးလဲဆိုတော့အာကုတ်ကမြင်းလေးတွေကဂျင်းထက်တတ်တယ်လေသိရမလားအမလေးယူယူတတမသိတော့ဟုံးလုံးဝမလုတ်တတ်ပါဘူးပေါ့မခုတ်တတ်တဲ့ကြောင်လိုမျိုးအဲ့လို main ကလေးမျိုးဆိုကြိုက်တတ်တယ်ကွာအဲ့လိုမျိုးဆိုတော့နောက်ပြောချင်တာကခစ်ကာလာအရာယောက်ျားလေးအများစုကလည်းအဲ့လိုဟုံးအာယူယူတတလေးနဲ့ကုတ်ကမြင်းလုတ်ပြီးတော့အဲ့လိုမျိုးလေး main ကလေးမျိုးတွေပူကြိုက်တတ်တယ်ကိုရီလိုအဲ့လိုမျိုးဆက်စလူသိရမလားပွပွင်းလင်းလင်းပွပွင်းရှင်းရှင်းနေတတ်တဲ့ main ကလေးမျိုးဆိုသူတို့ကကြောက်တတ်တယ်ဟာဒီကောင်မကြီးကဆ iam မကြီးပါဆိုပြီးတော့လန့်ပြေးသွားတတ်တာအဲ့လိုမျိုးရှိတယ်ဒီတီအခုလောလောဆယ်ပေါ့နော်အဲ့လိုမျိုးဆိုတော့ကိုရီနာကိုမကတ်ရဲတာလဲပိုင်လဲပေါမောပေါ့မဟုတ်နော်ခဏပြောသလိုပဲအမျိုးသားအများစုကလေနော်ခဏပြောသလိုပဲနော်ခဏပြောသလိုယောက်ျားလေးတွေမှာနာဘူးနဲ့ဂန်တူနှမျိုးပဲရှိတယ်မိမတွေရှင်မှာလည်းနှမျိုးပဲရှိရဲ့တိလားဆက်စလူနဲ့ကုတ်ကမြင်းနှမျိုးပဲရှိရဲ့ယောက်ျားအများစုကသူတို့ကိုလေဂျင်းထဲတာကြိုက်တယ်တိလားသူတို့ကတကယ်အမှန်အကန်ကိုရီလိုမျိုးပွပွလင်းလင်းတမိုင်းနဲ့မတန်ဘူးသူတို့ကဘယ်လိုမျိုးဆိုသူတို့ကိုအာကုတ်ကမြင်းလေးနဲ့ယူယူတသားလေးလိုပုံစံဘာမှမလုပ်တတ်တဲ့ပုံစံလေးနဲ့ပပားလေးပုတ်ပြီးဂျင်းထဲတာအရန်ကြိုက်တယ်အမျိုးသားတူကြီးကအဲ့ဆိုတော့ကိုရီလိုပွပွလင်းလင်းဘုံဘွင်းရှင်းရှင်းတမားတွေကြတော့ကိုရီကျတော့ဒီကောင်မကြီးကဆ iam မကြီးပါဒီဟာမကြီးကဆ iam မကြီးပါဆိုပြီးတော့လန့်ပြီးပြေးကြတာများတယ်နော်ခဏပြောသလိုပေါ့နော်အဲ့ဆိုတော့အာခါလေးကြရင်လည်းအင်းစစ်ပြတော့ငါတို့လဲလို့သူတို့ကလို့ပပလေးပုတ်ပြီးဂျင်းထဲတာပဲကြိုက်တာဖြစ်တဲ့အတွက်ကြောင့်ငါတို့လည်းပပလေးပုတ်ပြီးဂျင်းထဲကြမယ်ချင့်ချစ်တယ်အရန်ချင့်ချစ်တယ်မခွဲမခွဲနိုင်ဘူးသိရမလားအာကိုရီးယားစိတ်ထဲမှာချစ်တယ်ဆိုရင်လည်းချစ်တယ်လို့ပြောလိုက်ရမှာအဲ့လိုဟာမျိုးဆိုရင်သူတို့ကအာအရန်ကယူဆိုင်ပြရတဲ့အရန်ကျင်နာပြအရန်ချစ်ပြရဆိုသူတို့စိတ်ထဲမှာပေါ်သွားတာကွာတိလားအရန်ချစ်ပြသုံးနေအောင်ချစ်ပြတဲ့အချိန်ကျသူတို့စိတ်ထဲမှာတမိုးမရှိတယ်လို့မျိုးအဲ့လိုမျိုးသူတို့စိတ်ထဲမှာခံစားမန်တကယ်မဟုတ်သူတို့ပပလေးနဲ့ပုတ်ပြီးဂျင်းထဲတဲ့မိမတွေမျိုးနဲ့မှာတန်တာအဲ့လိုယောက်ျားနဲ့မြင်နေတွေ့နေကြုံနေရတဲ့အချိန်ကျတော့ကိုယ်လည်းကြောက်သွားလည်းပါတယ်အဲ့လိုမျိုးအာနော်လေးကလက်ရှိကကျတော့gym ဆောက်လို့မရဘူးအားကစားပြင်းပြင်းထန်ထန်ဘာမှလုပ်လို့မရဘူးဒါပေမဲ့အခုနောက်တစ်နှစ်ခွဲလောက်ကြာတဲ့အချိန်ကျရင်တော့အာအားကစားလုပ်မယ် gym ဆောက်မယ်ဆိုရင်တော့မှအဲ့လိုပေါ့ပေါ့ပါပါလေးမျိုးပေါ့နော်ယောဂလုပ်တာတို့ပဲဖြစ်ဖြစ်အဲ့လိုနည်းနည်းပါးပါးကာရာခုံတာတို့ပြန်လုပ်လို့ရမယ်လို့တော့ပြောတယ်လောလောဆယ်ကတော့ငြိမ်ငြိမ်လေးပဲနေတာပေါ့နော်အရင်လုပ်လို့ရှာရှာလုပ်ပြီးဆိုဘိုက်ကပြန်အောင်တယ်ပြီးရင်ချုပ်ထားတဲ့ချုပ်ကလည်းကွဲထွက်သွားမှလည်းကြောက်ရတယ်အဲ့မျိုးဆိုတော့အေးစိငြိမ်ငြိမ်လေးပဲနေနေလိုက်တယ်ပေါ့TikTok ကမစောတတ်တာစောကြတယ်မစောတတ်တာစောရင်အပေးအပေးမလားမဟုတ်စီလေးနဲ့ရကြတော့လေအဲသူလည်းတိတ်မစောတတ်ဘူးသူကိုရင်းကတူတယ်တိတ်မစောတတ်ဘူးစောမယ်ဆိုရင်လည်းနည်းနည်းရှက်တယ်ကွာသိရမလားဟိုလှုပ်ချင်တဲ့အတိုင်းပဲမလှုပ်တတ်တာအမှန်တကယ်မလှုပ်တတ်လို့စောတတ်ရင်စောတယ်မလှုပ်တတ်တာဟုတ်တယ်
อาจารย์หมอไอ้ซ้อเนี่ยลูกเดียวជីๆบิเนาะตะคาเลยจ้ะเนี่ยตะนี้กงเอลู TikTok นี่ถ่ายជីเลยดิตลอดๆๆถ่ายជីเลยだแม้ไม่หลุดတ်ဘူးไม่หลุดတ်ဘူးอืมไม่ซ้อတ်ဘူးซ้อได้ยังซ้อเลยตะเกียบเปียဟုတ်ดิตะเกียบไม่ซ้อတ်လို့โนลี่อ่ะอะอย่างဆိုရင် basic color ဖြစ်တဲ့ဒီ black and white နဲ့ gray ပေါ့เนาะ3อย่างကိုအကြိုက်ဆုံးပဲဒါပေမဲ့ကိုရီးယားဒီ3อย่างကိုပဲထဲလက်ထဲလက်ဝတ်နေလို့အဆင်မပြေဘူးလေเนาะကိုလုံးနေတဲ့အလုပ်ကကြောတခါလေကြိုက်နေ bright color တခါလေကြိုက်နေ crazy color အဲ့လိုမျိုးလေးတွေဝတ်ရတာမျိုးရှိတယ်ဒါပေမဲ့ not အယောင်အကြိုက်ဆုံးကတော့အဖြူယောင်ပေါ့တော့အဲ့အဖြူယောင်ဝတ်စုံလေးကဟိုက jacket cover လေးတစ်ခုအတွက်ရိုက်ပေးထားတာနောက်ထပ်ပုံလေးထွက်ဖို့တော့ရှိသေးတယ်ဟာအမဲယောင်ကဘယ်ချိန်ဝတ်သက်လဲဆိုတော့နည်းနည်းဝတ်သက်လာတဲ့ချိန်ဝါလာတဲ့ချိန်ပိန့်ချင်ယောင်ဆောင်ချင်တဲ့ချိန်မှာအမဲကိုဝတ်လိုက်တယ်ပေါ့နော်အဖြူကကြောက်ကိုကိုကိုနည်းနည်းပိန်နေတယ်ကိုကိုကို confident ရှိနေတယ်နည်းနည်းဘယ်လိုပြောမလဲစိတ်တွေလည်းကြည်လင်နေတဲ့အချိန်မျိုးဆိုရင်တော့အဖြူဝတ်ဖြစ်တာများတယ်ပိန်ချင်အောင်ဆောင်ချင်တဲ့အချိန်တိုင်းတော့အမဲဝတ်ဖြစ်အမဲဝတ်တယ်ပေါ့အခုကိုဗစ်ကလည်းပြီးတော့မယ်ပေါ့နော်ကိုဗစ်ပြီးသွားတဲ့အချိန်တိုင်းအလုပ်တွေပြန်လုပ်လို့ရပြီဆိုတဲ့အချိန်တိုင်းတော့တို့အနုပညာအလုပ်လေးတွေပြန်လုပ်မယ်တို့ကြတော့model ဖြစ်တဲ့အတွက်ကြောင့် runway တွေလည်းအမြန်လျှောက်ချင်နေပြီပေါ့နော်ကိုဗစ်ကြီးမြန်မြန်ပြီးသွားတဲ့အချိန်အလုပ်တွေမြန်မြန်လုပ်ချင်နေပါပြီမြန်မြန်ပြီးပါစေလို့ဆုတောင်းပါ